Okay, okay. Jesus, what? Okay, okay. Now, me, Gene, the follow the master, I go young, Bobby, and I go. The master, out there, see the man, Tia, Ali, see the mind go the young, the program. Hello. We did not tell you, master, young man. Okay, anyway.我来和你们跳，你妈妈嘞，收麦收麦，水泥味的哦。没好看哪里？啊，你看哪里？板板是啦。板板不是。啊，我都是的，加个。嗯，那那今朝先别忘摆起来了。哦，今朝的啊，水牛没忘拿了，阿娘加个。嗯。阿娘加水牛。哎，明仔个就老定下了，先嘛，就老眼眼有点沙了，先嘛，刚到过来沙了，好吧。啊，我都搞了这个，我都。哦 ，TNT， 第二样就不能买，羊羔都 TNT 的皮了。哦，买啥嘞？水牛没有了，就老贵的。OK。然后这臭牛在洗的，我们的边拉的边拉的，记不？哦，摩纳杜扎嘞，哦，打了就那妈咪嘞。嗯，就那妈咪嘞，摩纳杜扎。嗯，摩纳杜扎硬嘞，啥个拿肉，几硬嘞？哎，那里西点牛牛。哦，好嘛，不看嘞，快拿嘞，喏，我老买嘞。哦，你妈几包？啊，你妈，几条？我们撇的。你妈搞世界口水的哈，买的药不配叫做呢，打了就弄他们面部，变渣变渣的。那是北方的嘛？哦，北方。都一开工的。嗯。像口水，南边都小米豆，棉米豆。嗯。啊，德德路马拉黑。啊。叫滚豆，油亮黑油，青菜黑油，江菜黑油，松蛋黑油。啊，第二个。你看青色，这种格拉黑，白鸡书包很久。啊啊啊！别青色，嗯，白格拉黑，啊，那白龙很久。第二个，那轨道越长，跟门径越长。哦。那标五角，但门啊七三六就退了不？然后第二地角，如果到江夏地角，江夏半。然后到江半。江半。那不都一样了？第二啥？啊，对嘛。Dude, 199. 199. Oh, I know, baby. Yeah, piece of luck. Yo, it does. Tadi, di, todi, 747 CD line, todi. Oh, long mate. Oh my god. I don't see it. Yeah. Kalali masala, ha. Name I, straight on, baby. Kalali masala, hey, baby.多比，给今朝等下子呢，今朝面上补补你的哈，啊，接住电话嘞，过了今朝也卡别烂你的对，对吗？啊，老大毛呢？啊，老大毛说了，悠悠罗迪亚 ，OK， 啥节日？么哩？下面现在，满秋哦，啊，单票，有啥今朝买米的？慢球说了，慢球的，人龙啊，得清楚嘞，得清楚干嘛笑嘞？哎，真的慢米嘞，哦，工业泵 ，Oh my god， 打了水里买的让我说话呀，哦，这一球都是压的细的，边，你们 one row 比 one row 矮没？边，小马林这下赛。西亚库春水哇，那么厉害，当水洗的，哈，之前当水洗是吧？然后呢？哦，野土没有的厉害，嘿，我们当水洗的。这地方嘛，那种叫烟哇，哦哇，我给他了，这都是盖亚欧塞，喏，啊，边。那快的话，我到那边去。这边。啊，水滴的，这单因为马斯拉，马斯拉我没有东西的，马斯拉没有东西的。
တညက်တညက်ဒါကစာကြည့်သေးလားပါဘောရှောက်တန်နဲ့ဟုတ်မလားရှိတယ်ပြီးတော့အာဒီပေါ့ငါတော့လောက်ပေါ့ဟာမိုက်တယ်တလောက်ပေါ့ဘာလဲမသိစိုးနေရပဲငပိကျဲမယန်းဒီငပိဒီငပိကျဲဟာငါတလောက် Oh my god Can I send this you I got Oscar The wing you The wing you set ကောင်းတော့လာတော့ဘောဟာလုံးဝအဲ့ဒါရွှေတွင်ပဲအဲ့ဒါလုံးဝအနှစ်တည်းနှစ်တည်းဆိုတာပဲဒါလည်းတော့သူတို့တခြား grocery ပစ္စည်းတွေပေါ့နော်ဒါပေမဲ့အဓိကကျွန်တော်တို့ဘာမှပစ္စည်းကတော်တော်စုံနေလို့ပြောရအောင်ဟေးရေသီးတနအာသေးတနထားထောင်ခွာမယ်ဘာမှပြရတနကြီးတနဘာလဲမှမတူဘူးဒါစိမ့်တနဟေးစိမ့်တနစိမ့်တနကျွန်တော်ယူမယ်ကျွန်တော်အမေတတိယဒီရေဟာဆက်သားကြောက်ပါစတားကြောက်ပါတော့နည်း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 ကျန်းတယ်39.9ဆိုတော့လည်းစဉ်းစားလိုက်ပါเนาะမြစ်ချောက်ဝီချောက်ကတ်တပေါင်းချောက် Oh my god တော်ချင်းဘယန်းချောက်ထောင်ဟာဟုတ်ပြီရင်းချင်းနဲ့เนาะအဲ့တော့ဂျူးမြစ်ကျော်ဟာဟုတ်ပြီတည်ရည်နာစိတ်စင်စားရန်ဟုတ်ပြီဟာဘာလချောင်းဖလီဇရွေးတောင်ထွက်လာတယ်ရိုင်းရိုင်းနဲ့ငန်းပြားကြီးကျော်26 7 watt တော့အော်ငန်းကြောင့်မွားကျော်ငကြီးကျော်နဲ့ငကြီးကျော်အဆက်ငကြီးကျော်နှံဟုတ်ပြီငကြီးကျော်အဆက်ဝိတ်ကြဖို့တော့မလွယ်တော့ဘူးခေမလွယ်တော့မလွယ်တော့မလွယ်တော့မင်းသားကြီးကျွန်တော်သိတဲ့မင်းသားကြီးကနောက်တစ်ခုအရင်အချိုးအိုးဝေါဒီရောပက်ကေ့ချ်တွေကလည်းရမ်းကောင်းတာဟုတ်ကဲ့ပက်ကေ့ချ်တွေတော့ကောင်းလာပါပြီရမ်းကောင်းလာဒီအရောကျွန်တော်တွေ့ဘူးလို့ပဲပြောမို့ဆိုတော့နော်ဒီရယ်အရွယ်သားရယ်အရွယ်ကြီးကြောင်းအာပတ်ဒါအမေလွမ်းပြေတည်ရည်သနာတွေလောက်ပါနော်ရှုံရှုံထုတ်ပေါ့သောကုံမယန်ဒီငပိကျော်မြင်းငပိကျော်မကြည်တီဟာရှောက်တီမယုတ်တီယုံတင်ဟုတ်ဒီဥစ္စာကိုမဲသားယောက်ကျော်လားဟုတ်ကဲ့ဆက်သားဩဆက်သား6ဘဝအမဲသားကျွန်တော်မတင်ဘူးဩအမဲသားစိတ်သားနဲ့ဆက်သားပါစိတ်ကားကကုံသွားပြီဟောဒါကတော့ဦးနေပေါ့ဆက်သား6ဘဝဆက်သား6ဘဝနေလင်းတော်တတိယပါပဲโอเคยินดีครับฮาเบียร์ครับอะไรบูก้องเลยจบเลยอ่าพี่เองพี่ปู่มายันดาว้าวมายันจูไอ้ชอบอ่าบุญเจ้าฮะบุญเจ้าเจ๊ยี้ดาကျိပ်ပြီးသားအမုတ်အာရုပ်စုံနဲ့ထုပြမလို့စင်ပြောင်းလုပ်ပေးတာကြည့်အောင်ကြည့်အောင်ဟိုးဝါးအမေရိကရောက်မပြင်းမဦးအလုံးလုံးတော့ပြင်းပါတယ်ဟုတ်တယ်အာဇီးတညက်ဟုတ်ကဲ့ဇီးတညက်ဒါကရောင်းကောင်းတဲ့တစ်ထုပ်လဲကျန်တော့တယ်မိုက်တယ်ဇီးတညက်နဲ့အုံးတညက်ကတစ်မျိုးလားကုံသွားပြီမောတောင်းငုံဟုတ်ဟာကြည့်ကြည့်ပုံစံကြောက်ပြက်လက်နေတဲ့လူများဒီမှာဗမာပြည်ကပြပုံရွှေပဇွန်ကြောက်တယ်နော်အမိုက်စားအမိုက်စားဒီကောင်ကဘလောက်လဲတော့ဘလောက် weight တယ်တော့မသိဘူး99.9နဲ့နော်တော့အဲ့ဒါဗမာပြည်ကနေပြီးတော့အမျိုးတွေကိုမှားစရာမလိုတော့ဘူးဒီမှာရနော်ဘာကြောက်ရအရေးကုန်ကြောက်အရေးကုန်ကြောက်မလေးရအရေးကုန်ကြောက်ငါတလဲတို့ဟာအစိမ်အော်ဒါငမကြီးကြက်တိုက်ကြောက်ကျော် Oh my god ဒါငမကြီးကြက်တိုက်အစိမ့်ပါတော့အစိမ့်အ
ငါဘုတ်ချောက်တာငါဘုတ်ချောက်မဟုတ်တာငါပိတ်ငါလည်းမဟုတ်ဘူးဖိတ်ကငါတမျိုးပဲကွာငါဘုတ်ချောက်တော့မဟုတ်ဘူးငါချောက်ပြအဲ့တော့အဲ့ဒါပေါ့ငါတမျိုးပဲဆွေးစစ်ပေါ့ကွာဒါတော့ငရဲချောက်အပြားပေါ့အပြားလိုက်အာပြဲချောက်ဟုတ်ပြီအာပိတ်ကစမတ်ချောက်စမတ်ချောက်ရမကြဘူးလားဟောစမတ်ချောက်ဆိုတာစမတ်ချောက်စမတ်ဒရိုက်ဘာပြန်သာပြန်သာအမလေးဒီပေါက်လာတယ်တော့မိုက်ကြည့်စမ်းဟိုမိုက်ကပမာပြရလဖေးတိုင်းပဲဆိုင်ချော်လဖေးတိုင်းဟုတ်ကဲ့ပတ်တီတီဒါကဒါချင်းတကိုင်းပြည့်ချင်းတကိုင်းပကြီးချင်းတော့ပြေပမာပြရချင်းโอเคๆจนดิโลละแมะอกดีๆๆๆสายเลขสาลีเปียวบ่รู้แล้วซอสายเลขสาสายเลขสาอ๋อสายเลขสามาเปียวเนี่ยเป็นซิตี้มาชื่อเลยโหเปียวโซลเตอร์มาชื่อบาเลยเนาะโซลเตอร์ชื่อได้จนแอดเดรสนี้โหจนเอามาลิงก์นี้โพสต์ไปทําแมะเนาะจนอะไรนี้โหจนมาเอห่มมาบีเนาะโอเคชื่ออ่ะได้ปริตัจีวันตาบาเลยเชิญดูบาเวทยาละเมียๆโตจ้ะบาไลค์อ๋อเตเตเลลาเนาะเตเตเลลาเนาะฮ่าปุ๊บไปเอ้ยแม่โหแม่เฮ้ยแม่ไปป้าจังเอ้ย look at that boy boy เนี่ยจ่อพี่ยောက်ล่ะอ่าเราทีนี้อะคู่มายောက်ปูล่ะฮะล่ะโอเคตะหลอกเป้เปียวเป้เปียวอ่ะบ่รู้ยောက်เป้เปียวก็งาจัดขึ้นมาดิรอตีจ้ะบ่าวมะดอจูอมลีม้วงก้าโดฤเลยชื่อเด้เนาะตะโถโอเคคุณน่ะดีล่ะอย่าเป้จ่อหละเป้จ่อโอเคเป้จ่อเอี้ยงกันโนอ่ะดีมาก็พอโอเคดีเจดีบาร์ดิกုံลงตะญีนี่กบีเจอ่ะน้องอ่ะน้องเจเชยเว้ยว่ะงารู้ดิรู้ลงนะလက်ဖက်လက်မျိုးစုံရှိတယ်စောမူရှိတယ်ဖြစ်ရှိတယ်ရည်တောင်ချက်ချင်းဤအကုန်လုံးရှိရဲ့ကောင်းကောင်းဆန်းရှိရဲ့ငွေနော်ဒီတွေလည်းရှိရဲ့နော်ခုနဝိုးစားပါဒီဟုတ်တယ်ဝန်းနာလို့ရှိသည်တဲ့နော်ဖုန်းနံပါတ်လည်းဒီမှာရှိတယ်ဟာဆက်ဆွဲကြပါJR 6ဆိုတော့စားခြင်းစပွဲတော်တော်ကြီးကိုစဉ်းစားရတယ်။ဘာကြောင့်လဲဆိုတော့ Jurassic ကိုပြောတာပါခင်ဗျာ။ညဗမာပြည်ဆိုတော့ကျွန်တော်ဗမာငွေနဲ့ပြီးလို့ရတယ်။ဘယ်ဟဲ့ဒီမှာအကျွေးပါအတိအကျစီရတော့မားရပါပြန်မပြရတယ်ရနေတယ်ခွန်ကြီးလက်ဖက်ချောက်ဖောက်ဖောက်လိုက်တာလေမနေ့ကတဘုံအဲဒါကောနဲ့ရောက်တာကန်ဆန်းပဲမဲပါဘာလဲယူမှာတရားယူလားကြိုက်တာယူရောတရားယူမဲโอเคဘိုင် Don't forget to like subscribe and hit the bell okay လို့ဗီဒီယိုလေးတစ်ချက်ပြအောင်မယ် okay you bye